OnePlus ကကျွန်တော်ဖုန်းတစ်လုံးပို့ထားတယ်ဆိုတော့ဘာဖုန်းလဲဆိုတော့ global launch ကိုမကြာသေးခင်မှာမိတ်ဆက်ပေးထားတဲ့ OnePlus Nord 3 ကိုကျွန်တော်ဒီနေ့ unboxing လုပ်ပြဖို့ရှိပါတယ်ဆိုတော့ဒီဖုန်းက Apple Memory ဆိုတဲ့ဈေးတန်းတစ်ခုမှာတော်တော်လေး mic တဲ့ specification တွေပါလာတယ်နောက်ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အချက်တွေတဲ့အများကြီးပဲဆိုတော့ဘာတွေကစိတ်ဝင်စားဖို့ဖြစ်မလဲဆိုတော့ကျွန်တော်ပြောနေတာကြားပါတယ်လက်တွေ unboxing လေးလုပ်ကြည့်လိုက်တာအများကြီးပို့ပြီးတော့သိရလိမ့်မယ်လို့ထင်တယ်ဆိုတော့ဆွဲလိုက်ရအောင် The phone is OnePlus RAM 16 gig storage 256 gig version ပို့ပေးထားတာ The RAM ပါလာရဲ့ပမာဏကြီးကတော့ကြောက်စရာကြီးဆိုစပြီးကြည့်လိုက်မယ် So ဒီမှာကျွန်တော် phone ကိုစတော့နင်းရပြီပေါ့နော်ဆိုတော့ phone လေးကိုကျွန်တော်ပြီးမှကြည့်မယ် ဆိုပြီးတော့ အရာကိုခိုးကြည့်လိုက်သည်ဆိုတခြားဘာတွေပါလာအောင်မလဲပေါ့နော်ဒီမှာစူပါဗိုချက်ကိုသူ81ဝပါလာပေါ့နော်ဆိုတော့81ဝဆိုတော့ဒါစူပါဗိုချက်ရဲ့81ဝဆိုတော့1 to 80% 95မိနစ်လောက်ပဲကြာမယ်နောက်ပြီးတော့သူ့အနောင်းစ်လုပ်ထားပုံရပါတော့နောက်ပြီးတော့0 to 100% 32 မိနစ်ပေါ့နော်နိုင်ဝဝင်နေတော့ပဲကျွန်တော်အသွင်ုံနဲ့ဒီဖုန်းကအားပြည့်သွင်းလို့ရမယ်ပေါ့နော်ဆိုတော့ဒီတစ်ချက်ကစိတ်ဝင်စားဖို့ကောင်း
ဒါကြီးကျွန်တော်ပြန်သိမ်းပြီးတော့ဖုန်းကိုစပြီးတော့ကြည့်မယ်ဒီဘူးထဲမှာတော့ဘာပြောင်းမလဲ30နဲ့ကျွန်တော်ကာဗာပါလာမယ်ထင်တယ်ဘာမလို့ဖွင့်ရတာဘာလို့ကြက်အော်ဒီမှာငါလည်းပြောင်းပြန်နေဖွင့်ပြီးကြက်တယောက်ထဲဆိုတော့ဒီမှာကာဗာမထည့်ပေးဘူးဗျကျွန်တော်ဒီ OnePlus Nord ဩဒီယာ friend နဲ့ US over OnePlus Nord 3 5G စီရတယ်ဆိုတော့ဒီမှာ Nord 3နဲ့ပတ်သက်တဲ့သူတို့ဒါဖုန်းဝယ်အတွက်ကျေးဇူးတင်ကြောင်းပါညာပါတော့ပြီးတော့ quick guide ပါမယ် safety guide ပါမယ်အဲဒီ sim ejector တခုပါလာမယ်ဆိုတော့ cover တော့မပါလာတော့ဘူးပေါ့နော် okay အဲ့တော့ကျွန်တော် cover ပါလာမယ်ထင်တာဒီဘူးလေးထဲမှာပေါ့နော်ဖွင့်ကြည့်လိုက်တော့ကျွန်တော်တိလိုက်ရတာပေါ့အဲ့တော့ကျွန်တော်ဆက်ပြီးတော့ဒိုးလိုက်ရအောင်ဟာဖုန်းကစပြီးတော့လေကျွန်တော်တို့ဒီလက်ထက်မှာကင်လိုက်တာနဲ့လေဒီဖုန်းက budget ဖုန်းလား mid range ဖုန်းလား upper range ဖုန်းလား flagship ဖုန်းလားဆိုတော့ဟာဟိုအောင်ကျွန်တော်နည်းနည်းလေးသိနေပြီဗောနော်ဆိုဒီဖုန်းဆိုရင်ကျွန်တော်အခုလက်ထက်မှာကင်ကြည့်လိုက်တာနဲ့သိတာလေ upper range ကောမှာတော်တော် big quality strong ဖြစ်တဲ့ဖုန်းကြီးကြီးလေးလေးရှိတဲ့ဖုန်းမှန်သိတာလေဗျာဆိုတော့သူ့ရဲ့အကြောင်းကဘာလို့နာမည်ပေးထားလဲဆိုတော့ OnePlus ကဒီကောက်မှာနာမည်ပေးထားတဲ့အကြောင်းက mystic green နဲ့ဆိုတော့ဒါပေမဲ့သူကကျွန်တော်ကြည့်ရတော့ကလေသူက green back ကိုတိတ်မရောက်ပဲနဲ့ဘယ်လိုပြောမလဲဒါဘာရောလို့ပြောမလဲအစိမ်းနဲ့အပြာကြားသွားတဲ့အရာဝန်ဘက်ကိုပို့ရောက်တယ်ပေါ့နော်ဟိုး slider OnePlus က slider ထည့်ပေးထားပါတယ်ဝါ OnePlus မှာလေ slider ပြန်ပါလာတဲ့ဟာကိုတော်တော်ကြီးကိုကျေးဇူးတင်တယ်ဆိုတော့ power button တွေကဒီဘက် power button ဒီဘက်မှာ volume button တွေဒီဘက်မှာအောက်မှာကျွန်တော် sim ejector ပါမယ် type c ပေါက်ပါမယ် speaker ပေါက်တစ်ပေါက်ပါမယ်အပေါ်ဘက်မှာ ir blaster ပါမယ် speaker ပေါက်ပါမယ် ir blaster ဆိုတာကတီဗီသားတဲ့သူတွေလည်းများပါပါမသိရသေးတဲ့သူတွေအတွက်ဆိုရင်တော့ဒါကျွန်တော် tv တွေဘာညာကို remote control တစ်ခုအနေနဲ့တုံးလို့ရတဲ့ sensor တစ်ခုပေါ့နော်ဆိုတော့ဒီ slider လေးထည့်ပေးလိုက်တာကြိုက်တယ်ပြော sensor ကင်မရာ sensor အပေါ်ဘက်မှာတစ်လုံးတယ်အောက်ဘက်မှာ sensor နှလုံးဖုန်းကလက်ထဲမှာကင်ရသလောက်အဲကင်ထားတဲ့ hand feeling ကဘယ်လိုနေလဲဆိုတော့ဒီ flat frame design ကိုတုံးပေးလိုက်ပြင်မယ်ဒီနောက်ဘက်ကသူပြန် cut flow ပေးထားလို့ဒါမသိဘူးဒီလားလက်ထက်မှာလေဒီလိုမျိုးဟိုကင်ရတာခဏကင်လိုက်အောင်နဲ့လက်နာတယ်ဆိုတော့ဘာညာဆိုရဲခံစားချက်ကိုတော့မရဘူး okay အဲ့တော့ကျွန်တော် setup play စလုပ်ကြည့်လိုက်အောင်ပေါ့နော် slider လေးထည့်ပေးလိုက်တာမိုက်လိုက်တာသုံးခုသုံးလို့ရမယ်ပေါ့နော်ကျွန်တော်ဒီမှာ slider ကိုအလဲမှာထားမယ်ဆိုရင် vibrate အပေါ်ဆုံးမှာထားမယ်ဆိုရင် silent mode အောက်ဆုံးမှာထားမယ်ဆိုရင်ကျွန်တော် ring ပေါ့နော်slider ပါတဲ့ဟာကိုကျွန်တော်တော်တော်လေးသဘောကျတယ်။ဟိုးအရင်တော့ထည့်ပေးရဲ့ခုနောက်ပိုင်းပျောက်သွားတယ်အခုပြန်ထည့်ပေးလိုက်ပြီဆိုတော့ဘာပဲပြောကျေးဇူးတင်ပါတယ်။ A few moments later. Okay so setup လေးပြီးသွားပြီ။ဆိုသူ့ရဲ့ display ကိုစပြီးတော့ကြီးလိုက်ရတဲ့ impression ကဘလိုနေလဲဆိုတော့တော်တော်ကြီးကိုမှတော်တော်ကြီးကိုကောင်းတယ်။ OnePlus ကဒီ Nord series phone တွေထဲမှာကျွန်တော်ဒီ Nord 3ကိုအခုလောလောဆယ်နော်3ဒေါ့ကျွန်တော်ဆန်းခဲ့ပါတယ်ဒီ Note 3ကိုကျွန်တော်
ကြည့်လိုက်တာနဲ့သဘောအကျဆုံးဆိုပြီးတော့တန်ပြောလို့ရတယ်ဒါပေမဲ့သူ့ရဲ့ဈေးနှုန်းကဘယ်လောက်နဲ့ရောင်းမယ့်ဘာညာတော့ကျွန်တော်မသိသေးဘူးပေါ့နော်အဲ့ဒါကြတော့နောက်ပိုင်းကြမှာပဲဒီဈေးထွက်ပြီးမှာပဲကျွန်တော်လည်း ဟုတ်ပြီဟက်ပစ်လေးတော်တော်ကောင်းတယ်ဆိုတော့လက်ထက်မှာကျွန်တော်ဒီဟာလေးကိုဟိုဒီဘတ်ဂျက်ဂျာလေးဒီအွန်နင်းဆွဲချရဲ့ဂျက်ဂျာလေးဒီစလိုက်ဒါဂျက်ဂျာလေးတုံးလိုက်တာနဲ့ဒီဟက်ပစ်လေးတက်လာတာကိုတော်တော်လေးသဘောကျတယ်ကျွန်တော် အမစီမန်120Hz သွားမယ်။နောက်ပြီးတော့စတန်ဒတ်မှာဆိုရင်60Hz သွားမယ်ပေါ့နော်။ဆိုတော့ auto slot ထားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ120Hz ဂျာမှာသူ switch လုပ်ပေးနေလိမ့်မယ်ပေါ့နော်။အဲ့ဒါကတော့ဟို fluid AMOLED တွေရဲ့အားသာချက်ပဲ။ဆိုတော့ကျန်တဲ့အပိုင်းတွေမှာဆိုရင်သူ့ရဲ့ဒီ ကင်မရာဘိုင်းမှာတော့မိန်းဆန်စာကို50MP ပဲဆက်။နောက် 8MP ဆက်အထရိုင်းနဲ့2MP ဆက်ဆန်စာတလုံးပါလာမယ်။တယ်လီဆန်စာတော့မပါလာသေးဘူး။ဆိုတော့ကျွန်တော်ကင်မရာအနေထားဘယ်လိုရှိလဲဆိုတော့တစ်ချက်ဆန်းကြည့်အောင်။ဒီစပလေးကောင်းလို့လားတော့မသိဘူး။အခုဒီမှာလေးကျွန်တော်ကင်မရာဆန်းရိုက်ရဲ့ပုံဆိုဒီမှာကြည့်လို့ရရပြ။ camera quality လည်းမဆိုးဆိုတော့ဒီဖုန်းကတော့ဟွာပင်ကူမြင်လာတော့မသိဘူးမှာတော့မြင်ရတယ်။โอเค ဆိုတော့ကျွန်တော်ဒီမှာ၃ပုံဆန်းရေးကြည့်တာပေါ့နော်၃ပုံလုံးအနေထားလေးကတော့သူ့အနေထားနဲ့သူတသက်ရဲ့တော့ရှိနေပြီတော်တော်လေးကိုလည်းမိုက်နေပြီပေါ့နော်ဆို portrait ပါမယ်အဲ portrait မှာဆက်တွေ့ရတာတော့ကျွန်တော်တို့ဒီမှာ2x နဲ့ပေးမရိုက်တဲ့ဟာလေးတစ်ချက်တော့တွေ့ရပေါ့နော်ဒီဘက်မှာ night mode ပါမယ်ဆိုတော့ဒီဘက်မှာကျွန်တော်တို့တခြား feature တွေပါလာအောင်မယ်ဆို audio ဘက်မှာဘယ်လိုရှိလဲဆိုတော့ကျွန်တော်အတန်းထွက်လေးဆန်းကြည့်မယ် ဒီနေရာမှာကျွန်တော်ဒီနေရာကြိုးပြီးတော့ request လုပ်ပါတယ်ကျွန်တော် audio ဘက်မှာတခြား music တွေမတုံရဲဘူးဗျာ copyright ကမထင်လို့ကျုံးတာကိုယ့်ဘက်ကဝယ်ပြီးတုံးတဲ့ music တချို့အောင်ကျွန်တော်ကျုံးတာခံရတဲ့အခါကျတော့ကျွန်တော် ringtone လေးပဲစမ်းပြစီလို့ပဲကျွန်တော်ဒီနေရာနေပြီးတော့ request လုပ်ပါတယ်တောင်းပန်တောင်းနဲ့ကြိုးတောင်းပန်ပါတယ်ဆိုတော့ကျွန်တော်ဒီမှာ ringtone လေး OnePlus ရဲ့ ringtone လေးကိုစမ်းကြည့်လိုက်မယ်ပေါ့နော်ဘေးစီဖြစ်လိုက်တယ် balance ဖြစ်တယ်။balance almost balance ဖြစ်တယ်အကုန်အပြည့် balance ဖြစ်နေမှာမဟုတ်ဘူးပေါ့နော်ပြီးတော့သူမှာ battery က 5000mAh ဒါကိုမှခုနကျွန်တော်ပြောတဲ့ဒီ 80 watt နဲ့အားသွင်းမယ်ဆိုရင် 70% ကို 15 မိနစ်နဲ့အားသွင်းလို့ရမယ် 100% ကို 32 မိနစ်နဲ့အားသွင်းလို့ရမယ်ဆိုတော့ဒီ OnePlus Nord 3 ကတော့ကျွန်တော်ဒီ first impression တခုအနေနဲ့ unboxing အနေနဲ့ဆိုရင်တော့တော်တော်ကြီးကိုသဘောကျဖို့ကောင်းတယ်ဆိုတော့သူ့ရဲ့ဈေးနှုန်းထွက်လာမှာပဲအခြေအနေဘယ်လိုရှိမလဲကျွန်တော် review လုပ်ဖြစ်ဖို့လည်းများပါတယ်လောလောဆယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေရာမှာစပြီးတော့ကင်မရာရဲ့ display ရကျွန်တော်တော်တော်လေးသဘောကျနေပြီအဲ့တော့ performance ကောင်းမယ်ဆိုရင်သူ့ရဲ့ဈေးနှုန်းကလည်းအရင်မမြင်ဘူးဆိုရင်ကျွန်တော်ဝယ်ဖို့ညွှန်လို့ရတဲ့ device တခုဖြစ်တဲ့အတွက်ကျွန်တော် review လာဖို့ရှိပါတယ်လို့ပဲပြောရင်အဆုံးထိကြည့်ပြရတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျာ